American ပြည်ထောင်စုကနာမည်ကျော်ဗိသုကပညာရှင်ကြီး Frank Lloyd Wright ဒီဇိုင်းရေးဆွဲခဲ့တဲ့အဆောက်အဦရှစ်ခုကိုကမ္ဘာအမွေအနှစ်ဖြစ်ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ကြီးကမကြသေးခင်လပိုင်းကသတ်မှတ်လိုက်ပါတယ်အဲ့ဒီအဆောက်အဦတွေထဲမှာနှစ်စဉ်လူသန်းချီသွားရောက်လည်ပတ်ကြတဲ့ American ပြည်ထောင်စု Pennsylvania ပြည်နယ်ကရေတံခွန်ဆန်အိမ်လဲပါဝင်ပါတယ် AP သတင်းတပုတ်ကိုအခြေခံပြီးတော့မတ်စုမွန်ကပြောပြပေးပါမယ်ရှင် Geometry နည်းပညာနဲ့ရေးဆွဲခဲ့တဲ့အဆောက်အဦတွေကိုရှိတဲ့မျက်နှာပြင်တွင်ပြင်နဲ့ပေါင်းစပ်ခဲ့တဲ့တာမန်ထက်ထူးတဲ့ဗိသုကဒီဇိုင်းတွေကို Wright ကဖန်တီးခဲ့ပါတယ်ပစ်ဘတ်မြူကကုံစုံဆိုင်ပိုင်ရှင်လင်မယားနှစ်ယောက်ဖြစ်တဲ့ Eil ကနဲ့ Lillian Kaufman တို့နှစ်ယောက်ကသတင်းပတ်ကုံအနားယူဖို့အတွက်ရေတံခွန်ဆန်အိမ်ဒီဇိုင်း Wright ကိုအပ်ခဲ့တာပါ1936ခုနှစ်မှာစတင်ဆောက်ပြီးတော့1939ခုနှစ်မှာပြီးစီးခဲ့တဲ့ဒီဆန်အိမ်ဟာချောင်းထိတ်တောင်ကုန်းလေးတွေရှိနေတဲ့နေရာရေတံခွန်ပေါ်မှာတည်ထားတာမို့ရေစည်းတံကိုအိမ်ခန်းတွေကကြားနိုင်တယ်လို့အိမ်ခန်းမှာထိုင်ရင်းနဲ့လည်းအိမ်အောက်မှာရေတွေစီးသွားတာကိုတွေ့မြင်နိုင်ပါတယ် This was such a stunning building. Our tour တကယ်ကိုရင်သက်ရှုမောစရာကောင်းတဲ့အဆောက်အဦပါအတတ်ပညာရှင်တယောက်ဖြစ်သူ့ကိုထင်ပေါ်အောင်မြင်စေခဲ့တဲ့အဆောက်အဦပါပဲ1938ခုနှစ် Time Magazine မျက်နှာဖုံးမှာသူပါလာခဲ့တယ်ရေတံခွန်ဆိုင်အိမ်နောက်ခံပုံနဲ့တွေ့ခဲ့ရတာပါပြီးသူကပညာနဲ့တဘာဝကိုပေါင်းစည်းပေးခဲ့တဲ့သူပါ1938ခုနှစ်မှာTime Magazine ကနေဒီအိမ်အကြောင်းကိုရေးပြီးတော့ဗိသုကပညာရှင် Frank Lloyd Wright ကပုံကိုအိမ်ရဲ့နောက်ခံနဲ့ဖော်ပြခဲ့ပါတယ်။အဲ့ဒီအချိန်တုန်းကအဲ့ဒီအိမ်ကိုလာလည်ခဲ့ဘူးတဲ့နာမည်ကြီးကျော်ကြားတဲ့သူတွေထဲမှာတော့သိပ္ပံပညာရှင် Albert Einstein တို့လိုလူတွေ၊ American သမ္မတဟောင်း Franklin Roosevelt တို့လိုလူတွေအပြင်ထင်ရှားတဲ့အနုပညာရှင်တွေအများအပြားပါဝင်ပါတယ်။ Wright ကဗိသုကပညာက Abstract ပကြီးကားတစ်ချက်ကိုမြင်းမျက်နှာပြင်တွင်ပြင်နဲ့ပေါက်ဆက်ပြီးတော့တဘာဝကြောက်တုံးပန်းပွင့်ရေစီးအားလုံးကိုပေါက်ဆက်လိုက်တာမျိုးလို့အနုပညာရှင်တွေကပြောပါတယ်။လွတ်လပ်တဲ့ကွင်းပြင်နောက်ခံအလင်းရောင်လေဝင်လေထွက်အားလုံးပေါက်ဆက်ပါဝင်ပါတယ်။ဒါကြောင့်လဲဘဝမှာရောက်ဖူးတဲ့အိမ်တွေတဲကတခုလို့ Smithsonian Magazine ကတစ်ခါရေးပါတယ်။ရေတံခွန်ဆန်အိမ်ပြတိုင်းမှာတာဝန်ယူသူတဦးဖြစ်တဲ့ Justin Gandard ကအခုလိုပြောပါတယ်။But here at Falling Water everything is so intensified ဒီရေတံခွန်ဆန်အိမ်မှာကျွန်တော်တို့မြင်နေရတာတွေထက်ပိုပြီးလေးနက်တဲ့အကြောင်းအရာတွေရှိပါတယ်ဒါကဘာလဲဆိုတော့ခံစားမှုပါရေငွေ့အစိုးတက်ကလေပင်ကိုလာထိတာကိုခံစားရပါလိမ့်မယ်ရေစီးတံကအခန်းတွေမှာထိုးဖောက်ဝင်လာပါတယ်လှပတဲ့ဒီဇိုင်းတွေအားလုံးကိုတွေ့နေရတဲ့တစ်ချိန်ထဲမှာအပြင်ဘက်မှာသဘာဝနဲ့ပေါင်းစပ်ထားတဲ့အလှကိုလည်းမြင်ရပါလိမ့်မယ်ရေတံခွန်ဆန်အိမ်လို့ခေါ်ကြတဲ့ဒီအိမ်ကြီးကိုတော့ Pennsylvania ပြည်နယ်သဘာဝဝင်ကျင်ထိန်းသိမ်းရေးဌာနကပြတဲ့အဖြစ်နဲ့ဆက်လက်ထိန်းသိမ်းထားပါတယ်။ Wright ကအဆောက်အဦတွေစောက်တဲ့နေရာမှာကွန်ကရစ်ကိုတုံးတဲ့ပထမဆုံးဗိသုကပညာရှင်တဦးပါ။အဲ့ဒီခေတ်ကအဆောက်အဦကိုခိုင်ခန့်မှုလိုအပ်တဲ့အတွက်ခိုင်ခန့်တဲ့တခြားဈေးကြီးတဲ့ဆောက်လုပ်ရေးပစ္စည်းတွေကိုအဆောက်အဦထဲမှာထည့်သုံးထားပါတယ်။ဒီအဆောက်အဦမှာလေအေးဆက်မရှိပါဘူး။ရေတံခွန်ကရင်ငွေရိုက်တဲ့အတွက်အဆောက်အဦရေရှည်မှာမပြည့်စည်ရအောင်လို့ငွေကုန်ကြီးကြခံပြီးထိမ့်သိမ်းရှောက်ရှောက်ရတဲ့အကြောင်းထိမ့်သိမ်းရေးတာဝန်ယူသူတို့ဖြစ်တဲ့ Justin Gardner ကခုလိုပြောပါတယ် So World Heritage Inscription will only help us even further preserve this ကဘာအမွေအနှစ်ဖြစ်သတ်မှတ်လိုက်တဲ့အတွက်ထိမ့်သိမ်းဖို့ကိစ္စပုံပြီးတော့အကူအညီရလာပါတယ်ဒီရေတံခွန်ဆိုင်အိမ်က85နှစ်ရှိပါပြီနှစ်တရာပြည့်ဖို့တိတ်မလို့တော့ပါဘူးရေရှည်ထိမ့်သိမ့်ဖို့ဆိုရင်ကမ္ဘာအနေနဲ့အရရက်ကလာကြတဲ့ကျွန်တော်တို့ဝင်းကျင်အတိုင်းအဝန်းကလူတွေရဲ့အကူအညီလည်းလိုအပ်ပါတယ် UNESCO ကယဉ်ကျေးမှုအမွေအနှစ်ဖြစ်တဲ့အသိမှတ်ပြုလိုက်တဲ့အဆောက်အဦရှစ်ခုထဲမှာတော့ Wilkinson Arizona နဲ့ California ပြည်နယ်တွေကတခြားအဆောက်အဦတွေအပြင် Wright Design ရေးဆွဲတဲ့ New York ကGuggenheim ပြတိုက်လဲပါဝင်ပါတယ် Sloman Guggenheim အဖွဲ့ရဲ့ညွှန်ကြားရေးမှူး Richard Armstrong ကအခုလိုပြောပါတယ် Well, I think the Guggenheim is very honored that we're in the company of these Guggenheim ပြတိုက်ကိုအခုလိုကမ္ဘာအရရနဲ့ American ပြည်ထောင်စုကလေးစားအံ့ဩစရာအဆောက်အဦစီးရင်မှာထည့်သွင်းလိုက်တာကိုကျွန်တော်တို့ကအထူးပဲဂုဏ်ယူဝမ်းမြောက်ရပါတယ်အတက်စရာအကောင်းဆုံးကတော့လူတွေကခေတ်သစ်ဗိသုကဒီဇိုင်းတွေကိုအတိအမှတ်ပြုလာပြီးဒါတွေကိုထိမ့်သိမ့်ဖို့တံပိုးထားလာကြတာပါဗိသုကပညာရှင်ကြီး Wright နဲ့ပတ်သက်လို့ Pratt တက္ကသိုလ်ဗိသုကပညာဆိုင်ရာပါမောက္ခ Jim Lobol ကခုလိုပြောပါတယ် Wright said
And our great architect must be an interpreter. Right ကပြောပါတယ်ကြီးမြတ်တဲ့ဘိသူကပညာရှင်ဆိုတာသူနေထိုင်တဲ့အချိန်သူခေတ်ကိုအတိတ်ပဲဖွင့်ဆိုနိုင်ရမယ်တဲ့ဒါဆို right နေထိုင်တဲ့အချိန်ကဘာကိုဖွင့်ဆိုသလဲသမိုင်းပညာရှင်ဘိသူကပညာရှင်စစ်ပိုင်းမိုဟိုလီနာဂီကတော့ Frank Lloyd Wright ဟာကဘာပေါ်ကတိုက်ကြီးတစ်ခုလုံးမှာသူ့ထေသူ့လက်လှုပ်ချင်ရာစွမ်းဆောင်နိုင်ခဲ့သူလို့ဆိုပါတယ်ဒီလိုပြောတာရှော့ရှော့ပေါ့ပေါ့ပြောတာလို့တောင်ပြောရပါလိမ့်မယ်right ကဥတီကျဲနှစ်ခုထားပါတယ်20ရာစုကိုအတိတ်ပဲဖွင့်ဆိုဖို့ ਨੇ နောက်တစ်ခုကလူသားဆိုတဲ့တတ်မှတ်ချက်ကိုပြန်ပြီးပြင်ဆင်ဖို့ပါအခုတော့ right design ရေးဆွဲခဲ့တဲ့အစအဦးကြီး၈ခုက UNESCO အဖွဲ့ကြီးရဲ့24ခုမြောက်ရှေးဟောင်းအမွေနှင့်စည်ရင်းဝင်တွေဖြစ်တတ်မှတ်ခံရပြီဖြစ်ပါတယ်တစ်ကမ္ဘာလုံးနဲ့သက်ဆိုင်တဲ့ထူးထူးခြားခြားတန်ဖိုးတွေဖြစ်တာကြောင့်ရှေးဟောင်းအမွေနှင့်ဖြစ်နေတတ်မှတ်တဲ့အကြောင်း UNESCO ကကြေညာခဲ့တာဖြစ်ပါတယ်ရှင်